အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ပြည်သစ်ချန်ပီယံ PSG ရဲ့ Superstar Kylian Mbappe ကတော့ FIFA 21ရဲ့ Game Cover မှာရွေးချယ်ခံခဲ့ရပြီဖြစ်ပါတယ်စောပိုင်းတုန်းက Brazil တိုက်စစ်မှုနေမာကိုရွေးချယ်ဖို့စီစဉ်ထားပေမဲ့နောက်ပိုင်းမှာတော့ Kylian Mbappe ကိုရွေးချယ်ဖို့ဆုံးဖြတ်ခဲ့တာလည်းဖြစ်ပါတယ်ဒါဟာ PSG ကစားသမားတွေအတွက် FIFA ရဲ့ Cover မှာပထမဆုံးအကြိမ်ရွေးချယ်ခံရတာလည်းဖြစ်ပါတယ်ဘာဆိုနာအသင်းကလည်း Tottenham Hotspur ရဲ့ကွင်းလယ်လူ Ndombele ကိုရရှိဖို့ကစားသမားတွေအလိုက်ပေးပြီးကမ်းလှမ်းဖို့အသင့်ရှိနေတယ်လို့ဆိုပါတယ်စပိန်ထုတ် AS သတင်းစာရဲ့ဖော်ပြချက်အရဘာဆိုနာဟာသူတို့ရဲ့ကွင်းလယ်လူ Philippe Coutinho နောက်ခံလူ Nelson Semedo တို့နှစ်ဦးတည်းကတဦးဦးနဲ့အလိုက်ပေးကမ်းလှမ်းသွားဖို့ရှိနေတယ်လို့ဆိုတာပါ Tottenham Hotspur ကတော့ဒီနေ့ရာသီကမှပေါင်54တန်းနဲ့စံချိန်တင်ကြေးပေးပြီးရောက်ရှိလာတဲ့သူတို့ရဲ့ကွင်းလယ်ကစားမ Ndombele ကိုရောင်းချလိုခြင်းမရှိပေမဲ့နီးပြ Jose Mourinho နဲ့အဆင်မပြေဖြစ်ခဲ့ပြီးနောက်သူ့ကိုအသင်းကထွက်ခွာခွင့်ပေးရပွဲရှိနေတာပါဘိုင်မြူနစ်သင်းကတော့ Bayer Leverkusen ရဲ့ကွင်းလယ်ကစားမ Kai Havertz ကိုခေါ်ယူနိုင်ဖို့သူတို့ရဲ့ကစားသမားနှုတ်ကိုရောင်းချသွားမယ်လို့ဆိုပါတယ်ဘိုင်ယန်ဟာသူတို့ရဲ့ကွင်းလယ်လူတီယာဂိုနဲ့နောက်ခံလူ Lucas Hernandez တို့နှစ်ဦးကိုရောင်းထုတ်ဖို့ပြင်ဆင်နေတာပါတီယာဂိုတော့ Premier League ကလီဗာပူးသင်းကခေါ်ယူဖို့ကြိုးပမ်းနေတာဖြစ်ပြီးဘိုင်မြူနစ်အနေနဲ့တီယာဂိုကို82တန်း Lucas Hernandez ကိုပေါင်တန်း80လောက်နဲ့ရောင်းချဖို့ပြင်ဆင်နေပြီးနွေရာသီမှာ Kai Havertz ကိုအရခေါ်ယူဖို့ပြင်ဆင်နေတာလည်းဖြစ်ပါတယ် Borussia Dortmund မှာအငှားနဲ့သွားကစားနေတဲ့ Monaco ညာနောက်ခံလူ Hakimi ကတော့ Real Madrid ကိုပြန်ရဖို့တေချာသွားခဲ့ပြီဖြစ်ပါတယ်22နှစ်အရွယ်ရှိတဲ့မော်ဒိုကိုနောက်ခံလူဟာ2018ခုနှစ်တုန်းက Borussia Dortmund ကို200ဒီအငှားနဲ့ပြောင်းရွှေ့လာခဲ့ပြီးခြေစွမ်းပြခဲ့သူပါဒါပေမဲ့ Real ကသူ့ကိုအပိသက်ခေါ်ယူခြင်းနဲ့ပေါင်တန်း60ပေးရမယ်လို့တောင်းဆိုခဲ့တာကြောင့် Borussia Dortmund ကသူ့ကိုမခေါ်ယူတော့ဘဲ PSG ရဲ့ညာနောက်ခံလူ Thomas Meunier ကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူခဲ့တာလည်းဖြစ်ပါတယ်ဟာကီမီဟာနွေရာသီမှာရီယယ်ကိုပြန်လဲပြောင်းရတော့မှာဖြစ်ပေမဲ့ဇီဒန်ဟာသူ့ကိုဒန်နီကာဗဟာကိုကြောပြီးပထမနေရာပေးဖို့အာမခံချက်မပေးတာကြောင့်ဟာကီမီဟာရီယယ်ကိုပြန်ရမှာဖြစ်ပေမဲ့နွေရာသီမှာအသင်းသစ်တစ်သင်းကိုပြောင်းရွှေ့ရပွဲရှိနေတာပါရီယယ်ဘက်ကတော့သူ့ကိုခေါ်ယူခြင်းနဲ့အသင်းအနေနဲ့ပေါင်တန်း60ပေးပါကရောင်းချသွားဖို့အသင့်ရှိနေကြောင်းလဲအဲ့ဒီစပိန်သတင်းစာကဖော်ပြထားတာလည်းဖြစ်ပါတယ်Chelsea ရဲ့နီးပြ Frank Lampard ကတော့ Manchester City ကို2ဂိုးတဂိုးနဲ့နိုင်ခဲ့ပြီး Liverpool ကိုချန်ပီယံဖြစ်အောင်ကူညီပေးခဲ့တာမဟုတ်ဘူးလို့ဆိုလိုက်ပါတယ်။ Lampard ကတော့ Liverpool ဟာတကယ်ကိုထိုက်တန်တဲ့နိုင်တဲ့အသင်းဖြစ်ပြီးတရားသီလုံးကိုသူတို့ကအကောင်းဆုံးကစားနိုင်ခဲ့ပြီးချန်ပီယံဖြစ်ဖို့ထိုက်တန်ခဲ့တာပါ။ကျွန်တော်တို့အနေနဲ့ Man City ကိုနိုင်ပွဲရခဲ့တာက Liverpool ကိုချန်ပီယံဖြစ်ဖို့ကူညီခဲ့တာမဟုတ်ပဲသူတို့တရားသီလုံးပြင်းပြင်းထန်ထန်စ조사မှုကြောင့်ထိုက်တန်တဲ့ချန်ပီယံဖြစ်ခဲ့တာလို့ဆိုခဲ့တာပါ။ Chelsea ဟာ Leicester City ရဲ့ဘယ်နောက်ခံလူဘန်ချေဝဲကိုခေါ်ယူဖို့ကြိုးပမ်းမှုကလက်လျှော့ရဖို့ရှိနေပြီးဘိုင်မြူနစ်ရဲ့နောက်ခံလူအာလဘာကိုပဲအာယုံစိုက်လာပွဲရှိနေပါတယ်အသက်28နှစ်အရွယ်ရှိတဲ့ဩစတြီးယားနောက်ခံလူကတော့ဘိုင်မြူနစ်နဲ့ရာသီကုန်မှာစာချုပ်သက်တမ်းတစ်နှစ်ကျော်သာကျန်ရှိတော့မှာဖြစ်လို့ဂျာမန်ကလပ်ကသူ့ကိုရောင်းချဖို့ပြင်ဆင်နေတာပါဘယ်နောက်ခံလူနေရာမှာဒါမကဘိုခံစင်မှုနေရာမှာပါအကောင်းဆုံးကစားနိုင်တဲ့အာလဘာကိုလမ်ဘတ်ကိုတိုင်ကကြိုက်နှစ်သက်နေတာဖြစ်ပြီး Chelsea အနေနဲ့သူ့ကိုအရခေါ်ယူပေးဖို့တောင်းဆိုထားတယ်လို့ဆိုတာပါအာလဘာရဲ့တန်ကြီးကတော့ဘိုင်ယန်ကပေါင်45တန်းသတ်မှတ်ထားတာလည်းဖြစ်ပါတယ်လီဗာပူးသင်းကချန်ပီယံဖြစ်ခဲ့ပြီးနောက်နီးပြယာဂန်ကလော့ကဒီဆူဖလာကြီးကပရိသတ်တွေအားလုံးအတွက်ရည်ရွယ်ခဲ့တယ်လို့ဆိုပါတယ်ဗြိတိန်ရဲ့နာမည်ကျော်ရုပ်သံ Sky Sport နဲ့ပြုလုပ်ခဲ့တဲ့အင်တာဗျူးတစ်ခုမှာတော့ယာဂန်ကလော့က Manchester City နဲ့ Chelsea တို့ရဲ့ပွဲပြီးမှာလီဗာပူးရဲ့အောင်ပွဲအတွက်ငိုကြွေးခဲ့ပြီးနောက် Premier League Champion ဆူဖလာကတင်းကောင်းဆောင်ဟောင်း Steven Gerrard နဲ့နီးပြဟောင်း Kenny Dalglish တို့အတွက်ရည်ရွယ်တယ်လို့ဆိုခဲ့လို့ဒီကတော့နှစ်ပေါင်း30ကျော်ကြာစောင့်နေတဲ့ပရိသတ်တွေအားလုံးအတွက်ပဲလို့ယာဂန်ကလော့ကဆိုခဲ့တာလည်းဖြစ်ပါတယ်လီဗာပူးသင်းဟာပရီးမီယာလိမှာချန်ပီယံဖြစ်လာခဲ့ပြီးနောက်လီဗာပူးပြည်သက်တွေကအန်ဖီကွင်းနဲ့လီဗာပူးမြို့လေတစ်ချောင်းမှာတညာလုံးအောင်ပွဲခံခဲ့ကြပါတယ်ကလပ်သင်းရဲ့တချင်းတွေကိုတီးဆိုခဲ့ပြီးအောင်ပွဲခံခဲ့ကြတဲ့များပြားလွန်းတဲ့ပြည်သက်တွေကိုတော့မာဆေးဆိုင်ရဲ့ရဲတပ်ဖွဲ့ဝင်တွေကအရန်ကိုစိုးရိမ်နေပြီးယောဂါတွေပြန်ဖြစ်မြောက်ကိုပူပန်လျက်ရှိနေတာပါ WHO ရဲ့ကျန်းမာရေးအဖွဲ့တာဝန်ရှိသူကလည်းပြီးခဲ့တဲ့ရက်ပိုင်းတွင်နာပိုလီကဂျူဗန်တက်စ်ကိုနိုင်ပြီးနေပယ်မှာနာပိုလီပြည်သက်တွေအောင်ပွဲခံမှုကိုဝေဖန်ခဲ့တယ်လို့လီဗာပူးပြည်သက်တွေရဲ့အောင်ပွဲခံမှုကိုလည်းစိုးရိမ်လက်ရှိနေပြီးကုဆက်ယောဂတွေပြန်လည်ဖြစ်လာနိုင်ပွဲရှိတဲ့အနေအထားတွေကိုစိုးရိမ်နေပြီးပရီးမီယာလိတာဝန်ရှိသူတွေကိုသတိပေးပြောကြားထားတယ်လို့ဆိုပါတယ်
Manchester City ရဲ့တိုက်စစ်မှု Sergio Aguero ကတော့ Barcelona မှာဒုတန်ရာသွားရောက်ခွဲစိတ်မှုကအောင်မြင်ခဲ့ပြီဖြစ်ပါတယ်32နှစ်အရွယ်ရှိတဲ့ Aguero ဟာအဲ့ဒီဒုတန်ရာကြောင့်9ပတ်လောက်ထိအနားယူရဖို့ရှိပြီးဒီနေ့ရာသီ Manchester City ရဲ့လက်ကျန်ပွဲစဉ်တွေအားလုံးကိုလွဲချော်တော့မှာဖြစ်သလို Champions League ပြိုင်ပွဲရဲ့ Quarter Final အဆင့်ပွဲစဉ်လောက်ထိလွဲချော်ရပွဲရှိနေတာပါ Man City ဘက်ကတော့ Sergio Aguero အနေနဲ့9ပတ်လောက်အနားယူရမယ့်အချိန်သူ့အနေနဲ့အကောင်းဆုံးပြန်လာဖို့ကြိုးပမ်းသွားဖို့စီစဉ်ထားကြောင်းနဲ့ Champions League ပွဲစဉ်တွေအမီပြန်ကန်နိုင်ဖို့မျှော်လင့်နေတယ်လို့ဆိုထားတာလည်းဖြစ်ပါတယ် Manchester City ရဲ့နောက်ခံလူ John Stones ကတော့သူ့အနေနဲ့ကလပ်သင်းကနေထွက်ခွာဖို့စဉ်းစားနေပြီလို့ဆိုပါတယ်25နှစ်အရွယ်ရှိတဲ့အင်္ဂလန်နောက်ခံလူဟာပုံမှန်ကစားခွင့်ပျောက်ဆုံးနေတာကြောင့်အသင်းသစ်ကိုရှာဖွေဖို့ပြင်ဆင်နေတယ်လို့နာမည်ကျော်ရုပ်သံ ESPN ကဖော်ပြခဲ့တာပါလက်ရှိမှာတော့ John Stones ဟာ Manchester City ရဲ့ Stoke ဦးစားပေးခံစစ်မှုဖြစ်ရှိနေတာဖြစ်ပြီး Premier League ပြိုင်ဘက်ကလပ်တွေကိုပြောင်းဖို့စဉ်းစားနေတယ်လို့ဆိုပါတယ်တတိနေရသူ့ရဲ့ကလပ်ဟောင်း Everton အပါအဝင် Arsenal Newcastle အသင်းတွေကလည်းခေါ်ယူနေတယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်ဒီနေ့ရာသီမှာဥရောပချန်ပီယံလိဝင်ခွင့်ရဖို့အခြေအနေကောင်းနေတဲ့ Wolverhampton အသင်းကလည်း Tottenham Hotspur Manchester United နဲ့ Juventus တို့ကခေါ်ယူဖို့ကြိုးပမ်းနေတဲ့တိုက်စစ်မှု Raul Jimenez ကိုလုံးဝရောင်းချသွားမှာမဟုတ်ကြောင်းနဲ့တကယ်လို့သူ့ကိုခေါ်ယူချင်မှာကအနည်းဆုံးပေါင်တန်း90ထိပေးသွားရမယ်လို့ဆိုလိုက်ပါတယ်ကလပ်သင်းဘက်ကတောင်ပန်ကစားမ Traore ကို Liverpool ကစိတ်ဝင်စားနေမှုအတွက်လည်းပြောင်းရွှေ့ကြေးဈေးသတ်မှတ်ခဲ့ပြီးတန်း80ပေးရမယ်လို့ဆိုခဲ့တာပါ Raul Jimenez ကတော့ဒီနေ့ရာသီမှာ Wolverhampton တို့ခြေစွမ်းပြကစားနေသူဖြစ်ပြီးပြိုင်ပွဲရဲ့46ပွဲမှာ24ဂိုးထိသွင်းထားသူပါတောင်မန်ကစားမအာဒါမာထရာအိုဒီကလည်း45ပွဲမှာ6ဂိုးသွင်းထားပြီး Wolf ဒင်းရဲ့အရေးပါဆုံးကစားမတွေတဲ့တဦးလည်းဖြစ်ပါတယ်Tottenham Hotspur ကတော့ပြင်သစ်ကလပ်လိုင်လီရဲ့နောက်ခံလူ Gabriel ကိုခေါ်ယူဖို့ကြိုးပမ်းလာတယ်လို့ဆိုပါတယ်ပြီးခဲ့တဲ့ရက်ပိုင်းတွင်က Chelsea ကသူ့ကိုအရာခေါ်ယူဖို့ကြိုးပမ်းနေချိန်စပါးဘက်ကကြားဖြတ်ပြီးခေါ်ယူနိုင်ဖို့စီစဉ်နေတာပါ Brazil နောက်ခံလူဟာ Serie A ကလပ် Napoli ကိုပြောင်းရွှေ့ဖို့သဘောတူညီမှုရခဲ့ပြီးမှနောက်ဆုံးမှာအပြတ်ပြဲခဲ့ပြီးနောက်ပြင်သစ်ကလပ်မှာဆက်ရှိနေသူဖြစ်ပြီးသူ့ကိုတော့ပေါင်တန်း40လောက်ထိဈေးသတ်မှတ်ထားသူလည်းဖြစ်ပါတယ် Serie A ကလပ် Verona ရဲ့နောက်ခံလူ Kambula ကိုတော့မြောက်လန်ဒန်ကလပ်တွေဖြစ်ကြတဲ့ Arsenal နဲ့ Tottenham Hotspur တွေကခေါ်ယူဖို့ပြစ်မှတ်ထားနေတယ်လို့ဆိုပါတယ် Serie A ကပဲ Lazio အသင်းကလည်းကမ်ဘူလာကိုခေါ်ယူနိုင်ဖို့ဆွေးနွေးမှုပြုလုပ်နေပြီးအသက်20အရွယ်ရှိတဲ့သူ့ကိုမကြာမီချိန်တွင်ခေါ်ယူနိုင်ဖို့သဘောတူညီမှုရတော့မယ်လို့အီတလီမီဒီယာတွေမှာဖော်ပြနေတာပါဒါပေမဲ့အမြောက်လန်ဒန်ကလပ်တွေဖြစ်ကြတဲ့အာဆနယ်နဲ့စပါးအသင်းတွေကတော့အဲ့ဒီကစားမကိုဂျားဖြတ်ခေါ်ယူဖို့ပြင်ဆင်နေပြီးပေါင်တန်း30လောက်ထိသုံးပွဲရှိတယ်လို့ဆိုတာပါအာဆနယ်အသင်းကတော့ရောင်းချဖို့စီစဉ်နေတဲ့ပြင်သစ်လူငယ်ကစားမမတ်တီယိုဂွမ်ဒူစီကိုခေါ်ယူခြင်းနဲ့ကလပ်အသင်းတွေများစွာရှိလာပြီလို့ဆိုပါတယ်အသက်22နှစ်အရွယ်ရှိတဲ့ဂွမ်ဒူစီဟာဘရိုက်တန်နဲ့ပွဲမှာဖြစ်ပွားခဲ့တဲ့ဖြစ်ရကြောင်းအာဆနယ်ကသူ့ကိုရောင်းထုတ်ဖို့ပြင်ဆင်နေပြီးရီယေကသူ့ကိုခေါ်ယူခြင်းနေတယ်လို့ဆိုတာပါရီယေရဲ့နီးပြဇီဒန်ကတော့ပြင်သစ်လူငယ်ကစားမကိုသူ့ရဲ့အသင်းမှာခေါ်ယူဖို့ပြင်ဆင်နေသလိုလာလီဂါကပဲဘာစီလိုနာအက်တလက်တီကိုမက်ဒရစ်နဲ့ပြင်သစ်က PSG စီးရီး A ကအင်တာမီလန်အသင်းတွေကလည်းဂွမ်ဒူစီအတွက်ဆက်သွယ်မှုတွေပြုလုပ်ထားတယ်လို့ဆိုတာပါအာဆနယ်အသင်းကတော့သူတို့ရဲ့လူငယ်ကစားမကိုပေါင်တန်း90လောက်ထိလိုရှိနေတာဖြစ်ပြီးလာလီဂါအသင်းတွေကပဲအရခေါ်ယူသွားနိုင်ပွဲရှိတယ်လို့စပိန်သတင်းစာတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်အာဆနယ်ဟာပြီးခဲ့တဲ့အပြောင်းရွှေ့ရာသီတွင်ကစားမတွေအတွက်ပေါင်တန်း100ကျော်သုံးခဲ့ပြီးအေဂျင့်ကကိုလည်းပေါင် 73.5 တန်းထိပေးချေခဲ့ရပါတယ်ပရီးမီးယားလိဂ်ကလပ်အသင်းတွေကပြီးခဲ့တဲ့2019ခုနှစ်ကနေ2020ခုနှစ်တစ်နှစ်တာကာလအတွင်းအပြောင်းရွှေ့ဈေးကွက်အတွင်းမှာကစားမတွေအတွက်ပေါင်263တန်းကိုအေဂျင့်တွေကိုပေးချေခဲ့ရတာပါအာဆနယ်ကတော့ပရီးမီးယားလိဂ်ကလပ်တွေတဲ့အေဂျင့်ကပေးချေမှုအဆင့်မှာပေါင် 73.5 တန်းနဲ့အဆင့်9နေရာမှာရှိပြီးလီဗာပူးကတော့ပေါင်တန်း30နဲ့ထိပ်ဆုံးမှာရှိတာပါအာဆနယ်ဟာပြီးခဲ့တဲ့ရာသီမှာတော့စိတ်အတရရဲ့နောက်ခံလူဝီလီယံဆလီဘာမာတင်နယ်လီဒါဗီလူးဝစ်နီကိုလာဖက်ပေတို့လိုကစားသမားတွေကိုခေါ်ယူခဲ့တာကြောင့်အေဂျင့်ကားတွေများစွာပေးချေခဲ့ရတယ်လို့ဆိုတာပါဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုခြင်းတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ